ကျော်ရှူဝါဘန်ကိုပြန်လည်ဆိုင်ခေါ်ပြီးခါဘပြန်ယူမဲ့ပန်ဒူဂျာအစီအစဉ်လေးမစခင်မှာ channel လေးကို subscribe လုပ်ခဲ့ဖို့ချေရတဲ့ပရိသတ်ကြီးကိုတောင်းဆိုပါရခင်ဗျာလက်ရှိမှာပန်ဒူဂျာဟာလက်ဒဏ်ရ hand injury ရထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်တကယ်ဆိုရင် champion တယောက်အနေနဲ့အနားယူပြီးကုသမှုခံယူလို့ရပါတယ်ဒါပေမဲ့ပန်ဒူဂျာကတော့အနားမယူပါဘူးသူဟာလက်တစ်ဖက်ကိုပတ်တီးစီးထားရပေမဲ့ကြံတဲ့လက်တစ်ဖက်နဲ့ခြေထောက်တွေကိုအသုံးချပြီးခက်ခက်လီးကျစ်နေတာကိုတွေ့ရပါတယ်။ဒါဟာဘာကိုပြသတယ်လဲဆိုတော့သူ့ရဲ့ထိုင်းကွန်ကိုလာလူမဲ့ဂျော်ရှူဝါဘန်တို့လိုလူငယ်တွေကိုသူဘလောက်ထိအလေးနက်ထားပြီးပြင်ဆင်နေတယ်လဲဆိုတာပါပဲ။ဘာကြောင့်ဒဏ်ရာနဲ့တောင်ဆက်ပြီးလေ့ကျင့်နေရတာလဲဆိုတော့ပန်ဒိုဂျာကပြောလေရှိပါတယ်။ငါစီကချန်ပီယံခါဘတ်ကိုလူဖို့လူတိုင်းကချောင်းနေကြတာ။ငါတရက်နားရင်သူတို့ကငါထက်တရက်ပိုတာသွားလိမ့်မယ်တဲ့။သူဟာဒဏ်ရာရနေတဲ့လက်ကိုအကာအကွယ်ပေးရင်းနဲ့ပဲမြေပြင်ကစားကွက်တွေတက်လုံပိုင်းတွေကိုအပြင်းထန်လုပ်နေတာပါဒီလိုစိတ်ဓာတ်မျိုးရှိတဲ့ပြိုင်းပံမျိုးကဂျော်ရှူဝါဘန်တဲ့တော့တကယ်ကိုရင်ဆိုင်ရခတ်ခဲမဲ့တောင်ကြီးတလုံးဖြစ်နေတော့မှာပဲပန်ဒိုဂျာဟာဒဏ်ရာကြားကနေပိုတီတောင်တင်းအောင်ပြင်ဆင်နေသလိုကျွန်တော်တို့ရဲ့ဂျော်ရှူဝါဘန်ကလည်းအရှင်ဟုန်နဲ့တလန်းနေပါတယ်ပန်ဒိုဂျာရဲ့ဒီလိုမလျှော့သောဇွဲကဂျော်ရှူဝါဘန်တဲ့တော့တတိဘေခေါင်းလောင်းတစ်ခုပါပဲချန်ပီယံဖြစ်ဖို့ဆိုတာနီးစနစ်တင်မကပဲပန်ဒိုဂျာလိုမျိုးတေလူမကနာကျင်နေရင်တောင်မရနာတဲ့စိတ်ဓာတ်ရှိဖို့လိုအပ်တယ်ဆိုတာ